အသားရေကောင်းဖို့အတွက်မျက်နှာကိုနှင်းစီကြည့်ရစွာပန်းစီပေးဖို့လိုပါတယ်။ Masuri Flora Fat Tech Gel ဖောင်းမှာတဘာဝပန်းပွင့်ပတ်လေးပါဝင်လာကြောင့်မျက်နှာကိုထေချစွာတန့်စင်ပေးပြီးအသားရေကိုနှူးညံ့စုပြေလာစေပါတယ်။ Masuri နဲ့အတူလှပခြင်းတွေကိုလက်ကမ်းကျူဆွလိုက်ရအောင်။ Masuri တိုင်းမဲ့ပြည်နယ်အသီးသီးကပြိုင်ပွဲဝင်16ရောက်ပါဝင်ရှင်ပြိုင်တဲ့ Mrs. Asia Pacific Myanmar 2018 Grand Final ပြိုင်ပွဲကိုမလ3ရက်နေ့ကတော်ဝင်ဂါဒန်ဟိုတယ်မှာကျင်းပပြုလုပ်ခဲ့ပါတယ်ဒီပြိုင်ပွဲကျင်းပမယ်လို့ထုတ်ပြန်လိုက်တဲ့ February 26ရက်နေ့ပြီးကတည်းကပြိုင်ပွဲဝင်တွေကိုစခန်းသွင်းလေ့ကျင့်စေခဲ့တဲ့အပြင် trip တွေကိုဆီလွတ်ခဲ့ပါတယ်။အနိုင်ရရှိတဲ့ message တွေအနေနဲ့နိုင်ငံတကာပြိုင်ပွဲတွေကိုစင်ကာပူနဲ့မလေးရှားနိုင်ငံမှာဆက်လက်ရှင်ပြိုင်ဖို့လည်းရှိနေပါတယ်။ဒီပြိုင်ပွဲကိုဦးဆောင်ကျင်းပတဲ့မြန်မာ Beauty Pageant Organization ရဲ့ CEO တာချန်းကနိုင်ငံတကာပြိုင်ပွဲဝင်ရောက်ရှင်ပြိုင်မဲ့သူတွေကိုဘလို့ရွေးချယ်ခဲ့တယ်ဆိုတာကိုအခုလိုပြောပြခဲ့ပါတယ်။ International ဆိုတော့၅ခုပါ။အဲဘာလဲဆိုတော့ကျွန်တော်တို့ကပေါ့နော်။ Miss Asia Pacific Tourism ရဲ့ Miss Asia Pacific Organization ရဲ့ Miss Asia Pacific မြန်မာရဲ့ Mrs. MBB ရဲ့ကျွန်တော်တို့ Miss Beauty Emerald မြန်မာရဲ့ဆိုရင် International Miss 5ရဲ့ကိုကျွန်တော်ရွေးချယ်ခဲ့တာဖြစ်ပါရဲ့ခင်ဗျာ။ဟုတ်ကဲ့။ဘလို့အမေစီးနေတဲ့ရေးချက်ကလေးတွေကျွန်တော်တို့ကတို့ကျွန်တော်ကန့်ကလာပြန်ကျွန်တော်တို့မှာ9ရက်လောက်ပဲချိန်ရတာလေကျွန်တော်အဲ့ချိန်မှာကျွန်တော်တို့အတက်နိုင်ကျွန်တော်ကြည့်ရတဲ့အတွက်ကြွားပုံနာပုံတွေကိုထိုင်ပုံစောင့်ဝင်တော့ပုံတွေကျွန်တော်တို့အများကြီးတွေ့အတွက်အဲ being body beauty brain fitness ကအများကြီးကျွန်တော်အများကြီးကြည့်ပါတို့ဘလောက်ထိကောင်းလဲဘလောက်ထိစိတ်ကြောက်မှုရှိလဲတို့ကျွန်တော်ပေးလိုက်ပြီဆိုလဲကျွန်တော်တို့ organization နဲ့တို့တွေကဘလောက်ထိလက်တွဲလုပ်နိုင်လဲဆိုတော့ကျွန်တော်အများကြီးကြည့်ပြီးတော့ကျွန်တော်ရွေးချယ်တာဖြစ်ပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ရရှိသွားတော့အဲ Mrs. Asia Pacific Tourism ရဲ့ Mrs. Asia Pacificon nation ne ay ya shi ya sin na su ga lo naingan daga pyan mo lo twa yo shin mya ma chit par de khya okay နိုင်ငံတကာပြိုင်ပွဲတွေကိုဆက်ပြီးရှင်ပြိုင်သွားဖို့ရှိနေတဲ့ Mrs. Asia Pacific Tourism Myanmar 2018နဲ့ Mrs. Asia Pacific All National Myanmar 2018ဆုရှင်တွေကတော့သူတို့ရဲ့စိတ်ဓာတ်နဲ့ခံယူချက်တွေကိုအခုလိုပြောပါတယ်။ Okay အဆက်အသွယ်ရအကုန်လုံးတော့လေ့လာထားရတယ်ပေါ့နော်။နိုင်ငံသားများနိုင်ငံသားတွေမှာမြန်မာပြည်ကိုစားပြုနေတဲ့တွားရောက်ပြန်မယ်ဆိုတော့ကမ္ဘာအလယ်မှာမြန်မာဟိဆိုပြီးတော့ဂုဏ်ယူနိုင်အောင်ပေါ့အများကြီးတော့လေ့လာထားပါတယ်။ဝင်လာဆိုရှင်ကော်လက်ဆက်နံပါတ်5ခင်မာလာကျော်ဖြစ်ပါတယ်။ဂျာအင်တာရှင်မျိုးသမီးရေနေလဲလဲရွယ်ပုံးသီးလေးတွေဖြစ်ပြီးတော့အိမ်ထဲမှာပဲအအောင်မနေပဲနဲ့ဒီပြိုင်ပွဲမျိုးကိုဝင်ရောက်ရှင်ပြန်ပြီးတော့ကိုယ့်ရဲ့ရွယ်ရီမှန်းချက်တွေရွယ်ချက်တွေအောင်မြင်မှုတွေကိုထုတ်ပြတင်တယ်လို့ကျွန်မထင်ပါတယ်ရှင်။ကိုယ့်ရဲ့ခန္ဓာကိုယ်ကြိုးစားဝရတယ်ပိန်တယ်တော့မထားမနဲ့ကိုယ့်ဟိုဆင်းရဲပုံမှာတက်ရောက်ရှင်ပြန်ခြင်းဖြစ်ကိုယ့်ရဲ့အောင်မြင်မှုကိုရယူလိုက်ပါလို့အားလုံးပြည့်ချက်ခြင်းပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်။